ပရိသတ်များရှင်ကျမတို့ရဲ့ဆယ်လီပလန်နဲ့ကနေပြီးတော့ပြန်လဲကြိုးဆိုလိုက်ပါရယ်အခုတစ်ခါမှာတင်ဆက်ပေးဖို့အတွက်ကျမတို့အနေနဲ့ရွေးချက်ထားတာလေးကတော့သူမကိုရားစရာမရှိအောင်ချိုးနေပြီးပြောဆိုခဲ့တဲ့စင်ဆိုင်ပိုင်ရှင်မျိုးသမီးကိုဇက်ကြလက်ကြနဲ့တတိမီမီတုံပြန်လိုက်တဲ့နှိုင်းရှင်မြို့မှုအကြောင်းပဲဖြစ်ပါရယ်ရှင်ဆယ်လီပလန်နဲ့ပရိသတ်များရှင်နိုင်ရှင်မြမိုးစွာကတော့ live sale လောကမှာပြိုင်ဘက်ကင်းမှာ live sale တွေကနေပြီးတော့ပရိသတ်အားပေးမှုတွေများစွာရရှိလာတဲ့မင်းသမီးတစ်လက်ဖြစ်ပါတယ်။အခုလက်ရှိချိန်မှာဆိုရင်တော့အောင်မြင်မှုတွေကိုများစွာရရှိသိမ့်ပိုက်ထားနိုင်ခဲ့ပါပြီ။ဒါအပြင်ပျော်ရွှင်စရာမိသားစုဘဝလေးကိုလည်းပိုင်ဆိုင်ထားပါတယ်။သားလေးတွေအတွက်လည်းအလုပ်တွေမနာရင်စူးစမ်းနေပါတယ်။အောင်မြင်လာတာနဲ့မျှဝေဖန်တိုက်ခိုက်မှုတွေလည်းမကြကနာဆိုသလိုကြုံတွေ့နေရလိမ့်ရှိပါတယ်ရှင်။အခုတခါမှလေသူမကိုစော်ကားနေတဲ့သူကို live flint ပြီးတော့ဖြည့်ရှင်းသွားခဲ့တာပါသူမကိုစော်ကားနေတဲ့ဆိုင်တဆိုင်ရဲ့ညီမလေးတယောက်ကိုလည်းအခုလိုပဲကြကြလက်ကြထိထိမိမိစကားလုံးတွေသုံးပြီးတော့ပြန်ပြောသွားခဲ့တာကိုတွေ့နိုင်ပါတယ်ဘလူတောင်ရှင်းပြထားလဲဆိုတာကိုတော့ကြည့်ပေးကြပါအောင်ရှင်ကလေးတလုံးနဲ့ကိတ်မုတ်ကလေးတလုံးကျမလည်းစားနိုင်ပါတယ်ကိတ်မုတ်เนาะကိတ်မုတ်ကလေးတလုံးနဲ့အိမ်ကိုလာပြီးတော့ပေးပါတယ်เนาะဒါလေးကျမဘာမှမပြောပါဘူးဒါပေမဲ့နောက်ဆုံး live မှာကျမဟာကျမကြိုက်တဲ့သူ့ဆိုင်မှာကျမကြိုက်တဲ့ short car လေးနော်ချော့ကာချော့ကာဆိုတော့ဘယ်လိုရွှေဘရက်ပေါ့เนาะရွှေဘရက်အကက်ချော့ကာလေးကိုကျမ360ကျော်နဲ့ဝယ်ခဲ့ပါတယ်360ကျော်နဲ့ဝယ်ခဲ့ပါတယ်အဲ့တော့ဘောက်ချပြမယ်เนาะဘောက်ချပြမယ်သူတို့ဆိုင်သူတို့ရောက်မှသူကျမမရောက်မှအောင်เนาะသူတို့ရဲ့ဆိုင်လုံးဝမပါစေရအောင်သူတို့ရဲ့ဆိုင်လိပ်စာလုံးဝမပါစေရအောင်ဆိုင်လိုကိုလုံးဝမပါစေရအောင်အဲ့မှာเนาะအဲ့တော့အောက်မှာ3ချက်နဲ့2ရွေးတဲ့เนาะအယောအတွက်လက်ခအယောအတွက်လက်ခကတော့ तू ကဟိုအလုံးကြီးလေ9000ယူတယ်အယောအတွက်က9ဘဲနဲ့6ရွေးရွှေ19,2900အချိန်လုံးကကျမအဲ့3ချက်နဲ့2ရွေးတန်ချော့ကာကြီးကို360နဲ့မှ9,1800ပေးပြီးကျမဝယ်ခဲ့ပါတယ်အဲရွှေချိန်က3ချက်နဲ့2ရွေးအယောအတွက်က9ဘဲနဲ့6ရွေးကျမငငယ်လေးတွေကရွှေဝစ်ခဲ့ဘူးတဲ့သူမဟုတ်ပါဘူးသူတို့ပြောဆိုပဲကျမအဆင်တန်းမရှိပါဘူးရွှေဆိုရင်တပူးမှတော့မူးလို့ရှူစရာမရှိခဲ့ပါဘူးဒါပေမဲ့ဒီချော့ကာကြီးက360ကျော်เนาะဒီအခုအချိန်မှာပြီးတော့အယောအတွက်9ဘဲ6ရွေးဆိုတာဘလောက်လဲဆိုတော့ကျမမသိပါဘူးနော်မတွက်တက်ပါအောင်ဒါပေမဲ့ကျမလိုချင်တဲ့ပစ္စည်းကိုကျမရအောင်ကျမဝယ်တယ်ဒါပေမဲ့သူများပစ္စည်းကိုကျမဝယ်တဲ့အတွက်ပတ်စံမပေးနိုင်မင်းနဲ့ချက်ချင်းသူ့ဆိုင်မှာငါလွှင့်လာပဲကျမယူသွားပြီးအိမ်ပြန်မလာပါဘူးမနှက်ဖန်လာပို့ပေးအိမ်မှာ cash ရှင်းခဲ့ပါတယ်ကျမရဲ့အိမ်ကိုသူ့စီယာဝန်တန်းကဘူးနဲ့လာပို့ပေးပါတယ် cash ရှင်းခဲ့ပေးပါတယ်နော်ပတ်စံကကျမသူ့စီကဒီလေပြားကြီးကိုအဒီပေါ့နော်ဒီချော့ကာကြီးကိုဝယ်တာဟာအကျွေးနဲ့ဝယ်တာမဟုတ်ဘူးအရစ်ကြဝယ်တာမဟုတ်ဘူးခိုးသွားတာမဟုတ်ပါဘူးအဲ့သုံးချက်သိပါရဲ့နော်ကျမမှာဒီမှာဘောက်ချာနဲ့လက်မှတ်နဲ့သူတို့လက်မှတ်နဲ့နော်ဘောက်ချာနဲ့ပါအဲ့တော့ကျမရဲ့ပစ္စည်းတွေကျမရဲ့ရှာလို့ရတဲ့ပတ်စံတွေကိုကျမအိမ်မှာလုံးဝမထားပါဘူးဓမြလာတိုက်တော်၎င်းဘာဖြစ်တော့ကျမမှာဘာတစ်ခုမှမူးလို့ရှူစရာမရှိနော်အဲ့တော့ကျမအိမ်မှာလုံးဝမထအောင်ကျမစိတ်ချရတဲ့နေရာမှာပဲကျမသွားအပ်တယ်အဲ့တော့တက်ရက်လဲကြာကြောင့်သူ့စီရဝယ်တဲ့ဒိတ်ကိုကျမကြည့်လိုက်မယ်ဆို6လပိုင်းကဝယ်တာရှင်6လပိုင်းကဝယ်တာပါ6လပိုင်းနဲ့10ရက်နဲ့6လပိုင်း2022ကဝယ်တာပါပြီးတော့ကျမ9လပိုင်းလောက်လဲကြာကြောင့်ကျမပတ်စံလိုလာတယ်ပတ်စံလိုလာတဲ့အခါမှာကျမ9လပိုင်းလောက်မှာကျမပတ်စံအရန်လိုလာတယ်လိုလာကျမကိစ္စတစ်ခုလုပ်ဖို့ရှိရပါတော့ပတ်စံလိုလာတဲ့အတွက်ကိုပတ်စံလိုလာတဲ့အတွက်ကိုကျမကကျမနဲ့မိသားစုလို့အရင်ရင်းနေတဲ့ရွှေသမီးเนาะအရင်စိတ်ကောင်းနှလုံးကောင်းရှိပါတယ်ရွှေသမီးဟာတကယ်ပါအရင်စိတ်ကောင်းနှလုံးကောင်းရှိတဲ့စိုင်ဖြစ်ပါတယ်အဲ့ရွှေသမီးမှာကျမဟာမမနီလာကိုနဲ့ရလည်းညီအမလို့ရင်းနေတယ်မမနီလာသမီးကတော့ဒီလိုပတ်စံနေလိုနေတယ်သမီးကိုအမှန်တိုင်းပြောနှိုင်းရှင်မှာအချိန်မရှိပါဘူးအချိန်မရှိဘူးဒါတော့နှိုင်းရှင်သားလေးကိုအထဲမှာတိတ်ပြီးတော့နှိုင်းရှင်လွှင့်ရတာပါခလေးကအရင်ဆိုအဲ့တော့ခလေးတစ်ဖက်နဲ့အိမ်ကိစ္စနဲ့ live သွားနှိုင်းမဲ့အတွက်လည်းဆိုနှိုင်းရှင်မှာနှိုင်းရှင်ဝယ်ထားတဲ့ပစ္စည်းတွေကိုဆိုင်ကပစ္စည်းဒီဆိုင်ကပစ္စည်းလိုက်ရောင်းဖို့အချိန်မရှိဘူးမမနီလာသမီးကိုဝယ်ပေးနိုင်လားလို့နှိုင်းရှင်မေးလိုက်တယ်ဝယ်ပေးမယ်ညီမလေးရရဲဟိုနှိမ်လဲမနှိမ်ဘူးfight တန်းနေပါနဲ့လည်းမလုပ်ဘူးသူများဆိုင်ရဝယ်လာပြီလို့ညီမလေးရွှေဆိုလဲအခုတက်တဲ့ရွှေဈေးတိုင်းမဲ့အမဝယ်ပေးမယ်နော်စိန်ဆိုလဲတက်တဲ့စိန်ဈေးတိုင်းမဲ့ဝယ်ပေးမယ်ဆိုလို့သူ့တဆိုင်နေရပစ္စည်းမဟုတ်ဘူးတခြားဆိုင်နေရပစ္စည်းတွေလဲပါတယ်တနေရာထဲမှာရော့ဆိုမမနီလောက်ကျမအဲ့လိုလေးထိုးအပ်လိုက်ပါအဲ့တော့ကျမခုနက360ကျော်နဲ့ဝယ်ထားတဲ့ဒီဒီပေါ့နော်ဒီဘောက်ချာကိုမမနီလာလို့ရွှေသမီးက73ရက်6လ2022ခုနှစ်မှာကျမကို382,3300နဲ့ကျမစီကပြန်ဝယ်ခဲ့တယ်အဲ့တော့ကျမ320ကျော်လောက်မြတ်တယ်အမှန်တိုင်းပြောရမယ်ဆိုတော့သူတို့ဆိုင်မှာကကျမပြန်တွင်းမယ်ဆိုရင်တော့ပေါ့နော်သူတို့တက်ဆေးပေါက်ဆေးတွေပါလေပေးခြင်းလဲပေးမှာပေါ့နော်ဒါမဲ့ကျမမှာအယောအတွက်ကတော့9ဘဲ6ရွေးဆိုတော့အဲ့ဒီတော့ဆိုရင်9သိန်းကျော်ကျော်လောက်တော့အယောအတွက်
ว่าก็ช่องเนี่ยตุ้มยาเรียบเจอจม่าไม่ติดเนาะตุ้มยาตัวพี่เราเจอพี่เราบ้างจม่าอะไรไม่ตัวเราโลเว็บพี่เป็นมันนี่ลาสีมาช่วยตั้มีมาในเชฟเปียนยาวเนี่ยอาคามาตัวอามันในเชฟสีมาช่วยเลดูโจดูโจเปียนเวจิช่วยเจนต้องเจตัวยูนิชต้องเจเน่เขาเด็กต้องเจเน่ในยูเนาะอะไรยี่ท่าเลยอันนี้นักสักคนนัดเตะนักสักคนนัดเตะอ๋อช่วยซีนักสักคนนัดเตะลีต้องต้องทำงานอย่างใช่ไหมจะมาเปลี่ยนวัยไปเลยเด็กค่ะมาช่วยก็จะมาเป็นเราเนี่ยตัวส่วนนักเซเว่นจะเราเนี่ยตัวชิสเซนนัดเตะคนนัดต้องต้องทำต้องอย่างยาวไปเนาะไอ้เนาะอะไรยาเลยอะไรยาบีเนาะจะมาที่เบาชาลีเนี่ยบอกเนาะถ้าเบาชาลีเนี่ยจะมาตู้ยาวเงี้ยไปไอ้เนาะอากูรู้อามารู้ยามารู้เปียวมากะที่ช่วยพยาค่ะจะตั้งนะดีช่วยไปเยอะค่ะดีช่วยไปเยอะค่ะไอ้ใส่จะมาเวเร่แคชเปียบีโร่เวเร่บีโร่จะมากระช่วยตั้มีมาจะมาปัสสันลูลูภาษาอย่างสิ่งมาเลยไม่ใช่ช่วยตั้มีมาจะมาปัสสันลูลูจะมาเปลี่ยนยาวไหลเดจะมาอันเนียร์เดไอ้รอที่ฉันเนาะอะคูลามะอะคูลากะปีเกเรปวยกะพาปวยเลยสรกูญีนันดาโกแอมบาสเดอร์ขั้นอัดเดปวยไอ้ปวยมาญมาลีญมาลีเยอะกูก็รอญมาลีโลเผ็ดเดสรแล้วตูเนี่ยยินเนี่ยตัวอกลงโผ็ดบาเดผ็ดเดอะคามาตูเยโลโก้คาลาชื่อบาเดตูโยเยไอ้ดีโนโวเตมาวินยามะคาลากะอเมเนชวยเนี่ยวุยามะญมาลีสรโพสีมาตะชาคาลาดิอกงชื่อเยอเมเนชวยเนี่ยผิดเดตัวอเมเนชวยเนี่ยดีไซเนอร์สีมาตะตะอักกะบาเดดิมาไมเคิลแจ็คสันโลบาดิเนี่ยเนาะกรีบาซาเนี่ยไอ้โลမျိုးวุบပြီးတော့ตั้วแม่คามาနိုင်ရှင်เยเมคอัพอนันกะเลยดิวิสုံเนี่ยไลฟ์ผ่านแม่เมคอัพเนี่ยจะไปอักกะดิบายนะเตชาซีซั่นเนี่ยอาคามาดีอาโกฉอกากะฉอกาเนี่ยสู่ปูไล่เลยป่ะเนาะเออมะมะนีลามะมะนีลาเอายองไล่ได้ฉอกาชื่อลาซอชื่อเด้ญาม่าลีอะสู่ตะมิ้วเป้วิ่นเนาะลูกตะมิ้วอะล่ะลีเนี่ยซออเป้วิ่นแม้เด้ตูตะสินลงตะสะลงสินโพซินซาท่าเด้ญาม่าลีไต่ตายุ้ยซอไนชินโกบะตากูยุ้ยเด้ฉอกาเรยุ้ยเด้เลสุติยุ้ยเด้เนี่ยเออดาหาป่ายชินกะจม่าเปลี่ยนยองไล่ได้ตัวป่ายชินอ่ะชวยตะมิ้วผิดตัวบีเนาะหอดเด้เนาะชวยตะมิ้วผิดตัวบีเออชวยตะมิ้วอ่ะนี่จม่าวิดเด้အဲ့လားကိုအဲ့ဒီချော်ကာတမရောင်းမိကြရလဲရွှေသမီးကအဲ့ဒီချော်ကာကြီးကိုကျမကို live ထဲမှာဝတ်ခိုင်းပြီးတော့ဒါဟာရွှေသမီးကဟာပါဆိုပြီးတော့လဲတစ်ခါမှမရောင်းခိုင်းခဲ့ဘူးပါဘူးเนาะတစ်ခါမှမရောင်းခိုင်းခဲ့ဘူးပါဘူး live ပေါ်မှာလဲသူတို့ရဲ့ post ပေါ်မှာလဲတင်ပြီးတော့ဒီဘရက်ကိုသူတို့မရောင်းပါဘူးကျမကပတ်စံလို့လို့ဒါသူတို့ပြန်ဝယ်ပြီးတော့တင်ထားတာပါဘူးနဲ့เนาะတင်ထားတာပါအဲ့တော့ကျမပွဲသွားစရာရှိရသူကသူကကျမဝတ်စုံနဲ့ live ဖတ်မဲ့ဒီဟာလေးကိုကျမကိုပေးဝတ်တယ်နောက်တစ်ခုကမမနီလာရဲ့စိတ်ဖြစ်မှာပေါ့เนาะအော်သူဒီပစ္စည်းကိုတင်60ကျော်တော့ဝယ်ပြီးတော့သူမဝတ်လိုက်ရဘဲငါ့ကိုပြန်ရောင်းလိုက်တယ်ငါ့ကိုပြန်လဲဒီပွဲမှာတော့ तू ဒါလေးဝက်ပါစီဆိုတဲ့စိတ်နဲ့ကျမကို तू ထုတ်ပေးတာလဲဖြစ်ချင်ဖြစ်လိမ့်မယ်စိတ်ထားအရန်ကောင်းတဲ့အမပါနော်အဲ့တော့ तू ဒါလေးကိုကျမကိုထုတ်ပေးလိုက်တယ်ထုတ်ပေးလိုက်တဲ့အခါမှာကျမဝက်တယ်ကျမဝက်တဲ့အခါမှာကျမဓာတ်ပုံစရာခေါ်ပြီးဓာတ်ပုံရိုက်တဲ့အခါမှာကျမရိုက်ပေးရတယ်ရှင်ဓာတ်ပုံရိုက်ပေးရတဲ့အခါမှာကျမရဲ့အာမိတ်ကပ်ကိုကျင်ညာပေးရတယ်အဝတ်အစားဒီဇိုင်နာကိုကျမကျင်ညာပေးရတယ်ကျမရဲ့ဒီ accessory ကိုအာစင်နဲ့ sponsor ကိုကျမကျင်ညာပေးရမယ်လေကျင်ညာပေးရမယ့်အခါမှာကျမကျင်ညာကျမထုံးစံတိုင်းပဲလေဒါကျမလုံးနေကြပဲအာဒီဟာကြီးကတော့ရွှေသမီးမှရှိပါဆိုဒါကြီးကိုဇောင်းပေးပြီးတော့ highlight လုပ်ပြီးကျမကျင်ညာညာလဲမဟုတ်ဘူး Zebra ပေါ့နော်လက်ဝဲယတနာเนาะကျမအင်္ဂလိပ်စကားမပြီးလို့မြန်မာလိုပဲပြောလိုက်မယ်လူဟာမှဆိုလို့လက်ဝဲယတနာရွှေသမီး make up အနန်းဒီဇိုင်နာဒီဇိုင်နာကျော်မျိုးဓာတ်ပုံခံရတော့ကျမအဲ့လိုမျိုးကျင်ညာခဲ့ပါတယ်ကျင်ညာခဲ့တာကိုအဲ့ဒီရဲ့ post out မှာစပြီးတော့ကျမကိုစပြီးတော့လာထုပါပြီเนาะအဖောင်းလာလာထုပြီပေါ့အမားတဲ့တို့ရေးတဲ့ comment ရှင်းရှင်းလေးနော်အမားတဲ့ဒီပစ္စည်းဗမာဝယ်လို့ရလေတဲ့အမဒီပစ္စည်းဗမာဝယ်လို့ရအမဒီပစ္စည်းဗမာဝယ်လို့ရလဲဆိုလို့ဒီပစ္စည်းဝယ်လို့ရတဲ့နေရာရွှေသမီးမို့လို့ကျမရွှေသမီးလို့ရေးတယ်လေ separate မှာမှမရှိတာ separate ကပစ္စည်းမှာမဟုတ်တာ separate မှာအခုသွားမေးလဲမရှိဘူးလေရွှေသမီးမှာဖြစ်နေတဲ့အတွက်ကျမရွှေသမီးလို့ကျမပြောလိုက်တယ်လေအဲ့ဒါကျမမှားလိုက်ရင်ပြောပါအောင်ပြိတက်ကြီးအရောက်တရာရဲ့အဖြစ်ကျမမှားသွားလားကျမမှားသွားလားအဲ့ဒါကို attack မရှိစွာနဲ့ attack မရှိစွာနဲ့ရွှေသမီးဆိုင်ထိလာပြီးဝန်ထမ်းတွေကိုလှုပ်ပြီးတော့ဒီပစ္စည်းကိုဖုန်းနေနဲ့ရိုက် screen shot တွေရိုက် video call တွေခေါ်သူတို့ပစ္စည်းတွေကိုပြအကြကြီးတွေလှုပ်တယ်ကျမမသိခဲ့ဘူးမနေလာလဲကျမကမပြောဘူးမပြောဘူးအရန်သဘောကောင်းတော့စိတ်ထက်ခါထက်ခါဘာလို့ပြောလဲတလားစိတ်ထားကောင်းတယ်တကယ်အစစ်အတန်းရှိတဲ့စိတ်ဆိုင်ပိုင်ရှင်ဆိုတော့ကျမထက်ခါထက်ခါပြောနေတယ်ဒါပေမဲ့မနီလာတယောက်တည်းမဟုတ်ကျမပတ်သက်တဲ့စိတ်ဆိုင်ပိုင်ရှင်တော်တော်များများဟာအခုလိုမျိုးရေးတာတွေပြောတာတွေဘာတစ်ခုမှတောင်းတောင်းမရှိဘူးရှင့်เนาะအဲ့တော့ तू ပြောတဲ့အစစ်အတန်းဆိုတာကျမရဲ့စိတ်ဆိုင်ပိုင်ရှင်ထဲမှာကျမမတွေ့ဘူးလုံးဝမတွေ့ဘူးရှင့်တကယ်ကိုမတွေ့ဘူးလား तू ရဲ့အခု तू ရေးနေတဲ့အစစ်အတန်းက तू ပြောနေတဲ့အစစ်အတန်းမရှိတဲ့ကျမနဲ့ level လောက်သွားကြနေတယ်တလား level လောက်သွားကြနေအဲ့လို level ကြလို့ तू က level 5 ချလို့ဝင်လာတာเนาะအဲ့တော့ကျမလုံးဝမမှားဘူးလို့
อารมณ์เปลี่ยนเนาะลงมามาเอาจม้า number 1เฉดดิจม้าตู้โอแคชไปพี่รอ360จองเนี่ยเวลาเลยจม้า900 900ล่ะแล้วไม่เข้าปูรอบที่ว่าจม้าตูเมียฤอิจจาบ่เนาะอิจจาปုံซันเนี่ยแล้วเวลาล่ะไม่เข้าปูปะสันฉั่นท้าพี่รอปะสันเจียนนี่ล่ะแล้วไม่เข้าปูจม้าเวท้าเลยบาป่วยมาไม่ชิโลจม้าไม่เว็บปูตูเมียโออัดท้าเลยเนาะพี่รอดีคิดที่ดีคาอย่าป่วยไม่ชิเบเนี่ยแล้วด่าอีตีพี่รอจ่วยปะเนี่ยจะไม่รู้เลยเดี๋ยวล่ะไต่ตัวมาเลยเนาะอะรอเวท้าจ๋าเนี่ยมาจม้าปะสันโหลเลยปะสันโหลတော့จม้าเนี่ยยินดีเลยจม้าอเมนะจม้าเนี่ยမျိုးแหนခြင်းเลยยินดีတယ်အမြင်နဲ့ထိတွေ့နေတယ်အမစီကိုไลฟ์သွားနှွှင်းတဲ့ခါမှာจม้าตွားยောင်းလိုက်တယ်ยောင်းလိုက်တယ်ยောင်းလိုက်တော့ไปရှင်อ่ะဟိုอ่ะမဟုတ်တော့ဘူးလားယင်သူတို့မဟုတ်တော့ဘူးအဲ့တော့ပွဲတက်ဆရာရှိတဲ့ခါမှာထုံးစံတိုင်းပဲရွှေသမီးอ่ะจม้าကိုအမြင်နဲ့ဆင်နေတော့จม้าဝတ်စုံနဲ့ไลฟ์ဖတ်မဲ့ဟာကိုသူတို့ထောက်ပေးလိုက်တယ်အဲ့တော့จม้าကျင်ညာတဲ့ခါမှာအဲ့လိုမျိုးကျင်ညာမှာจม้าမှားလားလို့